Menglawa, grade 11 English new ticket 4C grammar ကိုကြည့်အောင်ဒီမှာတော့ဘာအကြောင်းလေးကိုကြည့်ရမလဲဆိုရင် to and enough to ဒီအကြောင်းလေးကြည့်မယ်နော်to ဒါလေးအရင်စကြည့်မယ် to has a negative meaning to မှာအငြင်းအဓိပ္ပာယ်ရှိ it means more than is necessary or desirable လိုအပ်တာထက်ပိုတာဒါမှမဟုတ်လိုလားအပ်တာထက်ပိုတာဆိုတဲ့အဓိပ္ပာယ်ရှိပါto ရဲ့အဓိပ္ပာယ်နော်အဲ့တော့ more than is necessary or desirable ဒီလိုမျိုးအဓိပ္ပာယ်ရတယ် it can be used with an adjective or an adverb အဲ့ဒါကိုနာမဝိသေသနဒါမှမဟုတ်ကရိယာဝိသေသနနဲ့သုံးနိုင်ပါတယ်to နဲ့ adjective သုံးလို့ရတယ်လို့ adverb လည်းသုံးလို့ရတယ် for example the patient was too weak to wear his weight အဲ့တော့ဒီလူနာကသူ့ရဲ့အလေးချိန်ကိုမခံနိုင်တော့အောင်အားနေလွန်နေတယ်ဒီလိုလေးပြောနိုင်တယ် My neighbor sang too loudly for me to have a sound sleep last night. အဲ့တော့ငါရဲ့အိမ်နီးချင်းတွေကလွန်ခဲ့တဲ့ညတုန်းကနော်ငါနေ့ချက်ချက်မအိပ်နိုင်လောက်အောင်အတန်ကျဲလွန်းစွာတချင်ဆိုခဲ့တယ်ပေါ့အဲ့တော့ကြည့်လိုက်ပါဒီ to ကိုသုံးတဲ့အခါမှာ negative sense ရှိနေတယ်အငြင်းအဓိပ္ပာယ်ရှိဘာလို့လဲဆိုတော့ to သုံးလိုက်တဲ့အခါမှာမခံနိုင်တော့အောင်အားနေလွန်နေတာအဲ့လိုမရလောက်အောင်အတန်ကျဲလွန်းနေတာဒီလိုမျိုးတွေပြောတယ်မလားအဲ့တော့သူ့မှာကဘာရှိတယ်လဲဆိုရင် negative meaning ရှိပါတယ် to မှာ enough to တစ်ချက်ကြည့်အောင် enough means as much as necessary enough ကျတော့လိုအပ်တဲ့လောက်များတယ်ဆိုတဲ့အဓိပ္ပာယ်ရှိပါတယ် it can be used with an adjective or an adverb ဒါကိုလည်းပဲနာမဝိသေသနတို့ဒါမှမဟုတ်ကရိယာဝိသေသနတို့နဲ့သုံးနိုင်ပါတယ် adjective to adverb တို့နဲ့သုံးနိုင်ပါတယ် for example the patient was not strong enough to bear his weight လူနာကသူ့ရဲ့အလေးချိန်ကိုခံနိုင်လောက်အောင်အားမရှိဘူး we are not acting quickly enough to prevent climate change ရာသီဥတုပြောင်းလဲမှုကိုကာကွယ်နိုင်လောက်အောင်တို့ကမြန်မြန်ဆန်ဆန်မဆောင်ရွက်ကြဘူးဒီလိုလေးပြောနိုင်ပါတယ်သတိပြုရမယ့်အချက်ကလေးပြောကြည့်အောင် note that the adjective or adverb comes before to and to and enough comes after the adjective or adverb it modifies အဲ့တော့ဘာကိုကြည့်ပြရမလဲဆိုတော့ adjective ဒါမှမဟုတ် adverb က to နဲ့ to ရဲ့အကြားမှာလာဒါကြောင့်မလို့အတူကောက်ကလေးမှတ်ထားရင်ကျွန်တော်တို့ဒီလိုမှတ်လို့ရတယ် to adjective adverb to ဟုတ်ပြီနော်အဲ့တော့ adjective ဒါမှမဟုတ် adverb က to ရဲ့အကြားမှာလာတယ် enough ကျတော့ဘယ်ကလာတယ်လဲဆိုတော့ adjective ဒါမှမဟုတ် adverb ပေါ့သူအထူးပြုတဲ့ adjective ဒါမှမဟုတ် adverb ကအနောက်ကလာတယ်အဲ့ဒါပြီးမှလာတယ်ဒါကြောင့်မလို့ to ကိုသုံးတဲ့အခါမှာဒီပုံစံမျိုးနဲ့သုံးမယ် enough to ကိုသုံးတဲ့အခါမှာတော့ adjective adverb enough to ဒီလိုလေးသုံးပေးရမယ်နော်တော့ပေါ့ပြီးဆိုပြောကြည့်အောင် combine the following sentences according to the instructions given in brackets as in the examples အဲ့တော့ဒီဥပမာရေလိုမျိုးပဲဂွင်းထဲမှာပြီးထားတဲ့ညွှန်ကြားချက်တွေအတိုင်းဝက်ကြတွေကိုပေါင်းစပ်ယူရတဲ့ဥပမာလေးကြည့်ကြအောင် My grandfather is very fit and strong ငါရဲ့အဖိုးကတိတ်ကျန်းမာကြံ့ခိုင်နေတန်ဆွမ်းနေပေါ့ he can walk 4 miles at a stretch အဲ့တော့သူက9မိုင်လောက်ကိုနော်တခါတည်းဒီတစ်ဆက်သေးသူကလမ်းလျှောက်နိုင်တယ်တဲ့ Okay အဲ့တော့ဘာကိုသုံးခိုင်းလဲဆိုတော့ use enough to တော့သုံးခိုင်းတာအဲ့တော့ဘယ်လိုပြောမလဲ adjective ကိုကြည့်မှဆိုရင် fit and strong ဆိုတော့တွေ့ fit and strong ဒါကို enough to နဲ့သုံးမှဆိုရင် my grandfather is adjective လေးထည့်မယ်နော် fit and strong enough to very ပြန်ထည့်ကြမလို့တော့ my grandfather is fit and strong enough to ဘာလို့ခေါ်လဲ walk 4 miles at a stretch ဒီလိုလေးပြောနိုင်တယ်ဟာပြီနော် the next one the prisoner spoke very softly we could not hear him အဲ့တော့ prisoner တိုးတိတ်ဆိုတော့ပြောသွားတယ်ပြောရတဲ့အခါကျတော့ကျွန်တော်တို့ကသူ့ကိုမကြားရဘူးသုံးတဲ့ခါကျထူးထူနဲ့သုံးမယ်ဒါဆိုရင်ပြောတဲ့ဥစ္စာတိုးလုံးတဲ့အတွက်ကြောင့်မလို့တိုးတိတ်လုံးတဲ့အတွက်ကြောင့်မလို့မကြားရဘူးလို့ကျွန်တော်တို့ပြောမှာပေါ့ဟုတ်ပြီနော်ဘယ်လိုပြောရင်ကောင်းမလဲ The prisoner spoke
too softly for us ဒီထည့်ပြရမမိပါနဲ့ကိုရီအတွက်ဆိုတော့เนาะ too softly for us to hear him ဒီလိုလေးပြောတယ် note the use of the word for us ဆိုတဲ့ဥစ္စာလေးတုံးထားတဲ့ဥစ္စာကိုသတိထားပေးပါသတိပြုပေးပါ okay ကြည့်အောင် 1 The girl was not confident she could not perform well on the stage အဲ့တော့ကောင်မလေးကယုံကြည်မှုမရှိ confident မရှိ she could not perform well on the stage သူကစင်ပေါ်မှာကောင်းကောင်းမဖြောပြနိုင်ဘူးဒါဆိုရင်ဖြောပြနိုင်လောက်အောင်တတိမရှိရလို့ပြောအောင်ပြောတဲ့အခါမှာ the girl was not confident okay အဲ့ဒီ adjective သူ့ရဲ့အနောက်မှာเนาะဘာလာမလဲဆိုတော့ enough to လာရမှာပေါ့ the girl was not confident enough to ဆက်ရေးလိုက်မယ် enough enough to ရဲ့နောက်မှာ infinitive တန်းလိုက်မယ် verb တန်းလိုက်မယ်ဒါကြောင့်မလို့ to perform လို့ဖြစ်ရအဲ့တော့ to perform well on the stage ဒါလေးပြန်ထည့်ကြရမလို့အကုန်ပြန်တွဲလိုက်မယ်ဆိုရင် the girl was not confident enough to perform well on the stage ဒီလိုလေးပြောပြရ number 2 Uba was not well paid Uba ကလောက်ခလာတာမကောင်း he cannot keep his family in comfort သူ့ရဲ့မိသားစုတောင်းတတာမထားနိုင်ဒါဆိုရင်ထားနိုင်လောက်အောင်လောက်ခလာစားတွေကောင်းကောင်းမရဘူးလို့ပြောအောင်အဲ့တော့အရှိဥစ္စာလေးအရင်စလိုက်မယ် Uba was not well paid adjective အရင်ပြောလိုက်မယ်ပြီးတော့ adjective enough to လို့သုံးရတယ်မလားအဲ့တော့ရေးလိုက်တဲ့အခါမှာသူ့ရဲ့အနောက်မှာ enough to ရေးမယ် Uba was not well paid enough enough to ဟုတ်ပြီနော်ပြီးတော့မှအနောက်က verb ကိုထည့်မယ်ဘာလို့လဲဆိုတော့ keep ဒါကြောင့်မလို့ he cannot ပြန်ထည့်စရာမလို Uba was not well paid enough to keep his family in comfort ဒီလိုလေးပြောပြရ number 3 the task was very difficult it cannot be done without the help of others အော်ဒီအလုပ်တာဝန်ကတိတ်ခက်တယ်တခြားသူတွေအကူအညီမပါဘဲနဲ့မလုပ်နိုင်ဘူးဒါဆိုရင်ခက်လွန်းလို့မလုပ်နိုင်ဘူးလို့ကျွန်တော်ပြောရမယ် to ပေါ့ to မှာအငင်းလေးပဲပါတယ်နော်အဲ့ to သုံးတဲ့အခါမှာ to adjective adverb to လို့သုံးရတဲ့အတွက်ကြောင့်မလို့ the task was too difficult to လို့ပြောမှာပေါ့အဲ့တော့ဖြစ်လွန်းတယ်ဆိုတဲ့အဓိပ္ပာယ်ပါပြီးသားဖြစ်လို့ကြောင့်မလို့ very ကိုထပ်မထည့်တော့ the task was too difficult to ထုံးစံအတိုင်းပဲသူရဲ့နောက်က infinitive တန်းပြီးတော့လိုက်မယ် verb တန်းလိုက်မယ်အဲ့တော့ to be done ဂျားတွေက it could not ဖြုတ်လိုက် to be done without the help of others ဒီလိုလေးပြောပြရ number 4 the theory is very complicated I do not understand it theory ကတိတ်ပြီးတော့ရှုပ်ထွေးတယ်ဒါကိုနားမလည်နိုင်ဘူးto သုံးမယ်နော်ရှုပ်ထွေးလုံးလို့နားမလည်နိုင်ဘူးလို့ပြောမယ် very ကိုထပ်ထည့်စရာမလိုဘူး to မှာကအဲ့ဒီအဓိပ္ပာယ်ပါပြီးသား that theory is too complicated ပြီးတော့ငါနားမလည်ဘူးဆိုတော့ငါအတွက်နားလည်ဖို့ခက်လွန်းနေတာပေါ့ too complicated ခြားရေးလိုက်ပါမယ် complicated complicated အဲ့တော့ formula လေးထည့်ရအောင်မမေ့နဲ့ that theory is too complicated for me ပြီးတော့မှ to ဘာလို့ဖို့လဲ understand the theory is too complicated for me to understand ဒီလိုလေးပြောနိုင်တယ် number 5 the room is not large it cannot accommodate 100 people အခန်းကမကြည့်ဘူးလူ100လောက်ကိုသူနေရာထိုင်ခင်းမပေးနိုင်ဘူးပေါ့အဲ့တော့ပေးနိုင်လောက်အောင်မကြည့်ဘူးလို့ပြောရမယ် the room is not large ပြီးတော့သူ့ရဲ့နောက်က adjective လေးတန်းလိုက်မယ် enough enough ပြီးတော့မှဘာလာမလဲ to အနောက်ကဆက်ရေးမယ်နော် accommodate accommodate to accommodate 100 people အကုန်ပြန်တွဲလိုက်မှာဆိုရင် the room is not large enough to accommodate 100 people ဒီလိုလေးပြောရမှာပေါ့ number 6 I sometimes crowd my days with my activities I have no time to relax ဒီလိုလေးသူပြောထားတယ်
အဲ့တော့ crowd ဆိုတာတော့ဟိုဒီမှာတော့ informal သဘောလေးပြောတာပါပေါ်ပါလေးပြောထားတဲ့ဥစ္စာပါကိုတခုခုကိုဖိလုပ်တာမျိုးပေါ့နော်မောင်းတာမျိုးပေါ့ဒါကို crowd ပြောပါတယ်အဲ့တော့ I sometimes crouch my days with many activities လှုပ်ရှားမှုတွေအများကြီးနဲ့ကိုတနေ့တာကိုဖိပြီးတော့လုပ်နေတယ် I have no time to relax အနားယူစရာအချိန်မရှိဘူးတဲ့ဒါဆိုလုံလုံးလုံးအနားယူဖို့အချိန်မရှိဘူးလို့ပြောရမှာပေါ့ I sometimes crouch myself with many ရှိမှထင်မယ်နော် too many activities I sometimes crouch my days with too many activities ပြီးတော့မှ to လာမယ် to have no time to relax sorry ဟိုတော့ negative တွေပဲပါပြီးသားဆိုတော့ negative meaning ပါပြီးသားဆို no မထည့်တော့ဘူး to have time to relax ဒါလည်းမထည့်တော့နော်အကုန်ပြန်တွဲမယ် I sometimes crouch my days with too many activities to have time to relax ဒီလိုလေးပြောပြရ Number 7 The cafe was very crowded I couldn't find a place to sit အဲ့ cafe ဆိုင်ကလူတွေပြည့်ကျက်နေတယ်ထိုင်စရာနေရာမတွေ့ဘူးတဲ့အဲ့ထိုင်စရာနေရာမရတော့အောင်လူများလွန်းနေလို့ပြောမှာပေါ့ The cafe was too နဲ့ပြင်မယ်ဆိုတော့ very မလို့တော့နော် too crowded to ပြီးတော့အနောက်က infinitive တန်းပြီးလိုက်မယ် verb တန်းလိုက်မယ်ဘာလို့ဖို့လဲဆိုတော့ find a place to sit ဒီလိုလေးပြောမယ်အော်တခုသတိထားဖို့ကြံပါပြီအဲ့ဒါဘာလဲဆိုတော့ cafe အရှိက cafe ပြောထားတဲ့ cafe အနောက်က subject ကိုကြည့်လိုက်တဲ့အခါမှာ I subject မတူဘူးเนาะအဲ့တော့ငါအတွက်နေရာရှာဖို့အတွက်ခက်လွန်းနေလို့ပြောမယ်ဒီလူကြီးပြည့်ကျက်လွန်းနေလို့ပြောမယ် The cafe was too crowded ပြီးတော့မှ for me ဒါလေးရင်ထည့်မယ် too crowded for me to ပြီးတော့မှ find a place to sit ဒါလေးရေးပြရ Number 8 The coffee powder is not very fine it cannot dissolve in hot water အဲ့တော့ coffee မှုကတိတ်ပြီးတော့မနူးညံ့ဘူးเนาะသူကရေနွေးထဲမှာမပျော်ဝင်နိုင်ဘူးဒါဆိုရင်ပျော်ဝင်နိုင်လောက်အောင်မနူးညံ့ဘူးပြောမှာပေါ့ The coffee powder is not very မထည့်တော့ဘူးเนาะ is not fine enough ဒါလေးဖြုတ်ခဲ့မယ် fine enough ဘာလို့ဖို့အတွက်လဲ to dissolve in hot water ဒါလေးပြောရမယ် it cannot ပြင်မထည့်အောင် Number 9 There is little time we cannot finish the project အချိန်နည်းနည်းလေးပဲရှိတယ်သူက project ကိုအပြီးမတက်နိုင်ဘူးထူးထူးသုံးမယ်အဲ့တော့ပြီးတက်ဖို့အတွက်အချိန်ရတာနည်းလွန်းနေလို့ပြောအောင်ဟုတ်ပြီနော်ဘယ်လိုပြောရင်ကောင်းမလဲ There is too little time for us There is too little time ဘယ်သူတွေအတွက်လဲဆိုတော့ဒီမှာတို့အတွက်လို့ပြောမှာ for us There is too little time for us ဘာလို့ဖို့လဲဆိုတော့ to finish the project ဆိုပြီးဖို့ပေါ့ to FINISH finish ဒီလိုပြောပြရမယ်ဂျာတွေက we cannot ပြင်မထည့်ရ Number 10 My grandfather lived long he could see his great grandchildren အဖိုးကအသက်ရှည်ပါတယ်သူကသူ့ရဲ့ပြောမယ် grandchildren ပေါ့မီးလေးကို great grandchildren ဆိုတာဒါမြစ်ကလေးကိုမြင်သွားနိုင်တယ်ဒါဆိုရင်အဲ့လိုမျိုးမြင်သွားနိုင်လောက်အောင်အသက်ရှည်ရပေါ့ My grandfather lived long ပြီးတော့သူရဲ့နောက်က adjective ရဲ့နောက်မှာထည့်မယ် enough to ဘာဖြစ်ဖို့လဲ see အကုန်ထည့်မယ်ဆိုရင် My grandfather lived long enough to see his great grandchildren ဒီလိုလေးပြောပြရအဖြေလေးတိုက်ကြည့်အောင် Number 1 The girl was not confident enough to perform well on the stage 2 Ubay is not well paid enough to keep his family in comfort 3 The task was too difficult to be done with the help of others 4 That theory is too complicated for me to understand 5 The room is not large enough to accommodate 100 people 6 I sometimes crouch my days with too many activities to have time to relax 7 The cafe was too crowded to find a place to sit 8 There is too little time to finish the project 9 My grandfather lived long enough to see his great grandchildren ဒီလိုလေးပြောပြရအောင်နော်နောက်တစ်ထပ်ပြီးအရေးလေးကျင့်အောင်ဒီကတော့ rewrite the following sentences using enough to
enough to သုံးပြီးတော့အောက်ပါဝေချာတွေကိုပြန်ရေးပါတဲ့ပြန်ရေးပါဆိုတော့လေရေးရမှာပေါ့အဲ့တော့ဘာပြောရလဲဆိုတော့ example ပေးထားတာရှိပါတယ် the place was too noisy to relax peacefully ဒီနေရာကပေါ့နော်ညင်ညင်ညံ့အနားယူဖို့အတွက်ဆူလွန်းနေတယ်ပြောချင်တာကညင်ညင်ညံ့အနားမယူနိုင်တော့အောင်ဆူလွန်းနေတယ်ပေါ့အဲ့တော့ဒါပေးထားတဲ့ပုံက too to ပုံစံပေးထားတယ်အဲ့ဒါကို not enough to နဲ့ပြန်ပြောမယ်အေးချမ်းအနားယူနိုင်လောက်အောင်မအေးချမ်းလို့ပြန်ပြောမှာပေါ့စက်ညံ့မှာဖြစ်သွားပြီနော်the place was not quiet enough to relax peacefully ဒီလိုလေးပြောပြရအဲ့ဒီ example လေးတေချာမှတ်ထားပြီးတော့ဒီ number 1ကိုကြည့်ကြည့်မယ်သူကပေးထားတဲ့ဥစ္စာ it is too expensive to transform salt water into useful fresh water စားငယ်ရေကိုအသုံးဝင်တဲ့ရေကြိုအဖြစ်ကိုပြောင်းတဲ့ဥစ္စာအကုန်ကြများလွန်းနေဒါ too to နဲ့ပြောထားတာအဲ့တော့ enough to သုံးပြီးပြန်ရေးမယ်ဒါဆိုရင်စားရည်ကိုပေါ့နော်စားငယ်ရည်ကိုအသုံးဝင်တဲ့ရည်အဖြစ်ကိုပြောင်းလဲဖို့အတွက်ဘာမှဖြစ်ဘူးလေဈေးမတက်တာဘူးဈေးကြီးလို့နေရဆိုဘာမှဖြစ်တော့လားဈေးဘာမှဖြစ်တာလေဈေးမတက်တာလားโอเคအဲ့တော့စရေးမယ်ဆိုရင်ဘယ်လိုစမလဲ it is ဒါလေးစနော် too expensive ဆိုဈေးကြီးလို့နေရဆိုတော့ဘာမှဖြစ်တာလေဈေးမတက်တာလား is not cheap okay adjective enough to သုံးမယ် enough to အဲ့တော့ it is not cheap enough to ဒီရရင်ကျွန်တော်ဥစ္စာတွေကပြောလို့ရသွားပြီ transform salt water into useful fresh water ဆိုရပေါ့ number 2 the boy was too far from me to identify who he was အကောင်လေးကဘယ်သူဘဝလဲဆိုတော့ကြည့်ဖို့အတွက်သူကဝေးလွန်းနေရပေါ့ဒါဆိုရင်ဘာမှဖြစ်ဘူးလေဝေးလွန်းလို့ဆိုတော့မနီးဘူးပြောမယ် the boy was okay too far ဆိုတော့ဝေးလွန်းနေဆိုတော့မနီးဘူးလို့ပြောလိုက်မယ် was not near okay farther from သုံးတယ် near ကျတော့ to သုံးပြီးဒါလေးသတိထားအဲ့တော့ the boy was not near ဘာကျန်သေးလဲဆိုတော့ adjective enough to မလား enough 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 the boy was not near enough ဒီမှာတော့ from me လို့ပြောထားတယ် near ဆိုတော့ to me လို့ပြန်ပြောင်းလိုက်မယ် the boy was not near enough to me ဘာလို့ဖို့လဲအနောက်ကဆက်ပြောမယ် to identify ဒါဆိုရင် to ကနှစ်ခါထပ်သွားမယ်ဟုတ်ပြီနော်ပထမတစ်ခုက near နဲ့တွဲသုံးတဲ့ near to နောက်တစ်ခုကျတော့ခွဲခြမ်းဖို့အတွက် to identify who he was ဒီလိုလေးပြောပြရအဲ့တော့အကုန်ပြတွဲမယ်ဆိုရင် the boy was not near enough to me to identify who he was ဒီလိုလေးပြောပြရတယ် number 3 your suitcase is too large to be taken on the plane မင်းရဲ့လက်ဆွဲတတာကလေမော်တေဖို့အတွက်ကြီးလွန်းနေတယ်ဒါဆိုရင်လေမော်တေလို့ရတော့အောင်ဘာမှဖြစ်တာလဲမသေးတာပေါ့ပြောလိုက်မယ်ဆိုရင် your suitcase is to ကိုပြောလိုက်မယ်နော် not အဲ့တော့ဘာမှဖြစ်တာလဲဆိုတော့မသေးတာလေ is not large ဆက်နေမှာကဘာဖြစ်လဲ small ပေါ့ your suitcase is not small ဘာမှဖြစ်ဘူးလေ enough small e n o u e n o u g h enough your suitcase is not small enough ဘာလို့ဖို့လဲဆိုတော့ to ပေါ့ enough ပြီး to လာမယ် to be taken on the plane ဒီလိုလေးပြောလိုက် number 4 this organism is too small to be seen with the naked eye ဒီတက်ရှိကတာမန်မျက်စိနဲ့ကြည့်ဖို့အတွက်သေးလုံးနေတယ်ဒါဆိုတာမန်မျက်စိနဲ့ကြည့်လို့ရလောက်အောင်ဘာမှဖြစ်တာလဲမကြည့်ရဘူး this organism is not နဲ့စားလိုက်မယ် not small ရဲ့ဆင်ញမကဘာလဲဆိုတော့ big this organism is not big enough to ဆိုရမယ်နော် enough to
ဒါရရင်ကျွန်တော်ဥစ္စာဆက်ပြောပြီး be seen with the naked eye ဒါဆိုရင် sorry number 5 the earthquake was too weak to be registered on the Richter scale အဲ့တော့ဒီငလင်ပေါ့နော်ငလင်က Richter scale နဲ့စရင်သွင်းရလောက်အောင်မပြင်းထန်ဘူးဒါဆိုရင်အဲ့ဒါနဲ့လုပ်ဖို့အတွက်ဘာဖြစ်လို့နေရလဲဆိုတော့လုံလောက်အောင်မပြင်းထန်တာလို့ကျွန်တော်တို့ပြန်ပြောမယ် the earthquake was too ကိုဖြစ်လိုက်မယ်နော် not weak ရဲ့စံချိန်ဘက်ကဘာလဲဆိုတော့မပြင်းထန်တာလေအာမကောင်းတာ strong ပြီးတော့ enough to ပြီးတော့နောက်က be ဆက်ပြောမယ် be registered on the Richter scale ဒီလိုပြောပြရအဖြေပြန်တိုက်လိုက်မယ်ဆိုတော့ one က it is not cheap enough to transform salt water into useful fresh water 2 the bomb was not clear and near enough to me to identify who he was 3 your suitcase is not small enough to be taken on the plane 4 the organism is not big enough to be seen with the naked eye 5 the earthquake was not strong enough to be registered on the Richter scale ဒီလိုလေးပြောပြရဒီတစ်ခါကျတော့ဘာနဲ့သုံးမလဲဆိုတော့ to နဲ့သုံးပြီးပြင်ရေးရ rewrite the following sentences using to သုံးပြီးတော့အောက်ပါဝါကျတွေကိုပြင်ရေးပါတဲ့ example လေးကြည့်ကြည့်လိုက် you are not old enough to decide what you should do next နောက်ဘာလို့ရမလဲဆိုတော့ဆုံးဖြတ်ဖို့အတွက်မင်းကလုံလောက်အောင်အသက်မကြီးသေးဘူးတဲ့ဒါဆိုရင်ဆုံးဖြတ်နိုင်ဖို့အတွက်ဘာဖြစ်လွန်နေရလဲငယ်လွန်နေရပေါ့အဲ့တော့ to နဲ့ပြင်ရေးမှာဆိုရင်လုံလောက်အောင်အသက်မကြီးသေးဘူးဆိုရင်ငယ်လွန်နေရလို့ပြောတဲ့အခါမှာ too young to ဒီလိုလေးပြလိုက်ရုံပဲyou are too young to decide what you should do next ဒီလိုလေးပြောပြရဒါဆိုရင်ကျွန်တော်ဥစ္စာပြောလို့လွယ်သွားပြီ the clay was not hard enough to be molded into the desired shape ရှင်စည်းကလိုအပ်တဲ့ပုံစံကိုပုံသွင်းဖို့အတွက်လုံလောက်အောင်မမာဒါဆိုလုံလောက်အောင်မမာဘူးဆိုသူဘာဖြစ်လို့နေရလဲပျော့လွန်နေရပေါ့ too နဲ့သုံးမယ်ဆို too soft လို့သုံးမယ်အဲ့တော့စရေးလိုက်မယ် the clay was ဟုတ်ပြီနော် to သုံးလိုက်မယ်နော် to မမာဘူးဆိုတော့ဘာဖြစ်လို့နေရလဲပျော့လွန်နေရ soft so the opposite of hard is soft too soft ပြီးတော့ဘာလို့ဖို့အတွက်လဲ to adjective to ဒါဆို to ထိရရင်ကျွန်တော်ဥစ္စာရပြီလေ be molded to ပြီးဆက်ရေးတော့မှာပေါ့to be molded into the desired shape ဒီလိုလေးပြောပြရ 2 it is not safe enough to swim across the stream at this time of the year တနေ့တာရဲ့ဒီအချိန်မှာအဲ့ဆန်းနှောင်းကိုဖြတ်ပြီးတော့ရေကူးတဲ့ဥစ္စာကအန်ဒီရမကင်းဘူးတဲ့ဒါဆိုအန်ဒီမကင်းဘူးဆိုရင်ဘာဖြစ်လို့နေရလဲအန်ဒီရများလွန်နေတာပေါ့ too dangerous to လို့ပြောမယ်ဒါဆိုရင် it is စလိုက်မယ်နော် too safe ကစံချိန်ဘက်ကပါလေ dangerous too adjective ပြီး to လာမယ် too ဒါဆို to ထိရရင်ကျွန်တော်ဥစ္စာရပြီ swim across the stream at this time of the year ဒါလေးရေးပြလိုက်အောင် 3 the man did not speak slowly enough for me to understand what he was saying ဒီလူကသူဘာပြောနေတယ်လဲဆိုတော့ငါနားလည်ဖို့အတွက်ဒီလုံလောက်အောင်နှင်းနှီးမပြောဘူးပေါ့ဒါဆိုရင်သူပြောတာဘာဖြစ်လို့နေရလဲမြန်လွန်နေရလို့ပြောမယ်အဲ့တော့သူက did not speak လို့ပြောထားတယ် to မှာက negative meaning ပါပြီးသားမို့လို့ not ထပ်ထည့်စရာမလိုဘူးအဲ့တော့ the man spoke လို့ပြောင်းလိုက်အဲ့တော့ the man spoke ပြောခဲ့တယ်ဘယ်လိုပြောတာလဲဆို to မြန်ပြောတာပေါ့ too fast ဟုတ်ပြီဘယ်သူအတွက်လဲဆိုတဲ့ဥစ္စာလေးပါတယ် for me too fast for me ပြီးတော့မှ to ကျန်တဲ့ဥစ္စာဆက်ရေးလို့ရပြီ understand what he was saying number 4 the sum is not easy enough for us to solve အဲ့တော့ပုံစံကတို့ဖြည့်ရှင်းဖို့အတွက်လုံလောက်အောင်မလွယ်ဘူးတဲ့ဒါဆိုရင်ဘာဖြစ်လို့နေရလဲခက်လွန်နေရပေါ့ but the sum is 2 the opposite of easy is difficult ဘယ်သူတွေအတွက်လဲဆိုတော့ပါပြီးသား for us ပြီးတော့မှ to solve ဒီလိုလေးပြောမယ်the sum is too difficult for us to solve number 5 the novel was not interesting enough for me to continue reading အဲ့တော့ဒီဝတ္ထုကပေါ့နော်ငါအတွက်ဆက်ဖက်လိုက်အောင်စိတ်ဝင်စားကြမကောင်းဘူးတဲ့ဒါဆိုရင်ဖတ်ဖို့အတွက်ဘာဖြစ်လုံးကြကောင်းနေလဲညီးငွေလုံးကြကောင်းနေရပေါ့အဲ့တော့ပြောမယ်ဆိုရင် the novel was not interesting ပြောတော့နော် was 2 သုံးလိုက်မယ်ဆိုရင်ဘာဖြစ်လုံးကြကောင်းနေရလဲ boring
The novel was too boring ဘယ်သူအတွက်လဲ for me ပြီးတော့မှဘာဆက်ပြောမလဲဆိုတော့ to continue reading ဒီလိုလေးပြောပြရအောင်နော်အဖြေလေးတိုက်ကြည့်အောင် number 1 The clay was too soft to be molded into the desired shape 2 It is too dangerous to swim across the stream at this time of the year 3 The man spoke too fast for me to understand what he was saying 4 The sum was too difficult for us to solve 5 The novel was too boring for me to continue reading ဒီလိုလေးပြောပြအဲ့ဆိုရင်အခုဒီသင်ခန်းစာရဲ့အဓိကသင်ကြားပေးရမှာဖြစ်တဲ့ to နောက်တစ်ခုက enough to ဒါလေးအကြောင်းကိုနားလည်ပြီလို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်